ते ही जासी तबा वाव तोटा छे तबा मई सुई बाउनो खम्या अपा सिन टिन से पे नी जा ठेई तेई जासी तबा वा अमुई सुरे कनाली यौशी लो लागे ब्या मा भी दी तबा मा रो जरेखी लुदा म्या को दुखा पे नी दे धारु बेरा पिसी म्या ने पत्तत दे अजाओ या म्या को टिन से पे तो मा फिप बा रे दी सोंग वा बा अछे ले म्या अजाओ या म्या हा साई सिया ईई डो ल्वे म्यामा ताई यी दा रे တဘာဝပဝင်းရှင်နဲ့လူသားတို့ရဲ့ကျမ်းမာရေးအားထိခိုက်စေနိုင်သောဓာတုဗေဒပစ္စည်းများဆိုတဲ့တဘာဝပဝင်းရှင်ဆိုင်ရာသတင်းစာပညာဆောင်ပါးများအပိုင်းနှစ်ထဲကနေကောက်လို့ပေါ်ပြထားခဲ့တာပဲဖြစ်ပါတယ်။တောရရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒီနေ့ကမ္ဘာတဝန်းမှာဆက်မှုလုပ်ငန်းများနဲ့စိုက်ပျိုးရေးလုပ်ငန်းများအလုံးကိုထွန်းကားလာတာကိုတွေ့ရပါတယ်။ဒီအထက်မှာမှဓာတုဗေဒပိုးသက်စေးဟာတဘာဝပဝင်းရှင်နဲ့လူသားများကိုကျမ်းမာရေးအထူးကိစ္စပစ္စည်းတစ်ခုပဲဖြစ်ပါတယ်။လက်ရှိအတူကောက်အနေနဲ့ POB လို့ခေါ်ကြတဲ့ပျက်စီးဖို့ရန်ခက်ခဲတဲ့ဓာတုဗေဒစွန့်ပစ်ပစ္စည်းများဟာအနေနဲ့အပေးနိုင်ဆုံးပဲဖြစ်ပါတယ်။လူတွေရဲ့အပြုအမူမျိုးမျိုးကြောင့်ထုတ်လွှင့်လိုက်တဲ့ငင်းညမ်းတဲ့အခွင့်အရေးတွေကနေတဆင့်ဒီ POB တွေဟာပေါက်ဖွားလာခဲ့တာဖြစ်ပါတယ်။သူ့မှာကာဗွန်ကိုအခြေခံတဲ့အနုဇီဝပိုးမွှားများ Organics တွေပါဝင်လာတာကိုတွေ့ရပါတယ်။ဒါတွေဟာအနေနဲ့အပေးနိုင်ဆုံးဓာတုပိုးတစ်မျိုးပဲဖြစ်ပါတယ်။တော်ရရှိမှာခင်ဗျာ POB ရရေရုအတွင်းမှာကာလကြာရှည်စွာအသက်ရှင်နေထိုင်နိုင်ပြီးတနည်းအားနဲ့တနည်းအားကိုအလုံးလှင်းမြန်းစွာပြန့်နှံ့အသက်ရှင်ရပ်တည်နိုင်ပါတယ် POB များဟာရေထဲမှာမပြောင်းဝင်နိုင်ပါဘူးဒါပေမဲ့လည်းအပူချိန်မြင့်တက်လာခဲ့မှဆိုရင်အငွေ့အဖြစ်နဲ့ပြောင်းလဲသွားနိုင်ပါတယ်ဒီလိုနည်းနဲ့ပဲလေရုထဲမှာနေရာအနှံ့ရောက်ရှိသွားနိုင်ပါတယ်သူ့တွေတီများရဲ့အဆိုရယခုအချိန်ဒီမှာဆိုရင်ဒီ POB တွေဟာအာတိတ်သမုဒ္ဒရာတွေကိုပဲရောက်ရှိခဲ့ပြီဆိုပါရဲ့တော်တာရှင်ပါခင်ဗျာ POB ဓာတုဗေဒပိုးမွားများဟာလေရုရေနဲ့သွင်းတဲ့သရဝါးနေတဆင့်အခြားနေရာများကိုပြန့်နှံ့ပါတယ် POB ဟာရေထဲမှာကြာရှည်မရှင်သန်နိုင်ပါဘူးဒါပေမဲ့သရဝါးတွေရဲ့ခန္ဓာကိုယ်ကနေတဆင့်တီရှူးတွေမှာနေထိုင်အသက်ရှင်နိုင်ပါတယ်ဇာတိဥရုပူလာတဲ့အခါမှာ POB များဟာအငွေ့ပြန်ပြီးလေရုထဲကိုရောက်ရှိသွားပါတယ်အချို့သော POB များဟာအေးမြတဲ့နေရာကိုရောက်ရှိသွားကြပါတယ်ဒီလိုအေးမြတဲ့နေရာကိုရောက်ရှိသွားတဲ့ POB များဟာလည်းတစုတဝေးတဲ့ဖြစ်သွားပြီးပြန်လဲရှင်သန်ပေါက်ဖွားကြပါတယ်တဘာပါဝင်ရှင်နဲ့လူတွေတဲကို POB တွေရောက်ရှိသွားမယ်ဆိုရင်ရာစုနှစ်တရာကျော်တဲ့အထိတောင်အသက်ရှင်နေထိုင်နိုင်တယ်လို့ဆိုပါတယ်တော်တာရှင်တဘာမိတ်ဆွေများခင်ဗျာကျွန်တော်တို့လူသားတွေဟာ1940နောက်ပိုင်းမှာဓာတုဗေဒပစ္စည်းတွေကိုထုတ်လုပ်တုံးဆွဲခဲ့ကြပါတယ်အထူးသဖြင့်ဆက်မှုလုပ်ငန်းနဲ့စိုက်ပျိုးရေးလုပ်ငန်းတွေမှာအသုံးပြုဖို့အတွက်အကြီးအကျယ်ထုတ်လုပ်ခဲ့ကြပါတယ်။ဒီလိုဓာတုဆေးများကိုအလွန်ကျုံသုံးဆွဲမှုဟာကင်ဆာရောဂါများအာရုံရောဆိုင်ရာရောဂါများကိုဖြစ်ပွားစေပါတယ်။နောက်မျိုးပွားမှုဆိုင်ရာအင်ကာရများကိုထိခိုက်မှုသွေးလက်ပတ်မှုပျက်စီးစေခြင်းစတဲ့လက္ခဏာတွေဖြစ်ပေါ်တာကိုတွေ့ရပါတယ်။ဒါကြောင့်လဲ2001ခုနှစ်ဆွီဒင်နိုင်ငံစတော့ဟ ோம் မြို့မှာကျင်းပတဲ့ကုလသမဂ္ဂအုပ်ချုပ်ရေးကောင်စီရဲ့နိုင်ငံတကာညီလာခံတစ်ခုမှာPOB များကိုလူသားတို့ရဲ့ကျန်းမာရေးကိုထိခိုက်စေတဲ့ဓာတုပစ္စည်းများအဖြစ်သတ်မှတ်ရန်ဆုံးဖြတ်ခဲ့ကြပါတယ်။တော်တာရှင်ဓမ္မမိတ်ဆွေများခင်ဗျာ။ POB အဖြစ်သတ်မှတ်ရှင်ခံရတဲ့ပိုးသက်ဆေးများကိုလည်းမတုံ့ဆွဲဖို့ရာအတွက်နိုင်ငံတကာမှာ2004ခုနှစ်ကနေစပြီးသဘောတူညီမှုတစ်ခုကိုရရှိခဲ့ပြီးဖြစ်ပါတယ်။သဘောတူညီချက်ကို2004ခုနှစ်မှာအတည်ပြုခဲ့ပြီးတော်ဟုံးကွန်ဗင်းရှင်းအဖြစ်အတိမတ်ပြုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကတော့1994ခုနှစ်ဇူလိုင်လမှာလက်မှတ်ရေးထိုးခဲ့ပါတယ်။ယခုဆိုရင်တော့ဒီ POB တော်ဟုံးကွန်ဗင်းရှင်းအဖြစ်သတ်မှတ်ပြီးရေးထိုးကြတဲ့နိုင်ငံပေါင်းဟာ182နိုင်ငံလက်မှတ်ရေးထိုးအတည်ပြုခဲ့ပြီးဖြစ်ပါတယ်။ဒီညီလာခံကြီးကနေပြီးဓာတုပစ္စည်း12မျိုးကို POB များအဖြစ်သတ်မှတ်ခဲ့ကြပါတယ်။ပိုသက်စေး6မျိုးနဲ့ဆက်မှုလုပ်ငန်း3ပစ္စည်း2မျိုးကို POB များအဖြစ်သတ်မှတ်ခဲ့တာပဲဖြစ်ပါတယ်ဒီပိုးသက်ဆင်းများကတော့အများအဖြစ်ငှက်ဖျားယောဂါအတွက်အသုံးပြုခြင်းအပင်များမှာပိုးကျခြင်းပိုယောဂါအရွက်များမှာကျရောက်တတ်တဲ့ယောဂါပိုးများအတွက်ပက်ဖြန်းခြင်းဖြုတ်ပင့်ကိုကြွက်စတဲ့တိရစ္ဆာန်တွေရံမှာကာကွယ်ဖို့ရာအတွက်အသုံးပြုခဲ့ကြတာပဲဖြစ်ပါတယ်ဓာတုဗေဒဆေးတွေကိုတော့မီးစက်တွေမှာအသုံးပြုခဲ့တာပဲဖြစ်ပါတယ်ဒီလိုဓာတုဗေဒပစ္စည်းတွေကိုအလုံးကျုံသုံးဆွဲခြင်းဟာဇီဝမျိုးစိတ်များသဘာဝအရပေါက်ဖွားနေတဲ့ပိုးမွှားများကိုထိမ့်ချုပ်လေပတ်စေသလို
တည်ဆုံးမှုတွေကိုလည်းဖြစ်ပေါ်စေပါတယ်သူတို့ရဲ့သဘာဝအတိုင်းဝိမုံကူးခြင်းမျိုးပွားခြင်းကိုပျက်စီးစေအောင်မကဘဲနဲ့ပုံမှန်အစာတန်တရားအတွင်းမှာကိုသက်စီဆိုတဲ့ဂျာဝင်ပစ္စည်းတစ်ခုကိုပါဝင်စေသလိုဖြစ်သွားခဲ့ပါတယ်ဒီပိုသက်စီရာလူနဲ့တရိစ္ဆာန်တွေကိုဒုက္ခပေးနေပါတယ်လက်ရှိအချိန်မှာလဲကဘာတဝမ်းမှာပိုသက်စီနဲ့ပတ်သက်တဲ့ဆိုးကျိုးတွေဖြစ်ပေါ်နေတာကိုကြားသိနေရပါတယ်လေယာဆိုင်ပြွေးနိုင်ငံများဟာဒီပိုသက်စီများကိုအများဆုံးတုံးဆွဲခဲ့ကြတာပဲဖြစ်ပါတယ်လေသမားများဟာအဓိကတားကောင်တွေပဲဖြစ်ပါတယ်သူတို့တွေဟာအများအားထိတွေ့နေရသူတွေဖြစ်ပါတယ်တောင်သူဦးကြီးများရဲ့ပိုသက်ဆေးကိုအသုံးပြုပုံနဲ့ပတ်သက်လို့ဗဟုသုတနယ်ပါမှုတွေလည်းပါဝင်ပါတယ်ပိုသက်ဆေးမှာပါဝင်တဲ့ဓာတ်ပစ္စည်းတွေကိုမသိတာဟာလည်းအဓိကအချက်ပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းကြည်ပါပိုသက်ဆေးဘူးများဟာအများနားလည်နိုင်သောမြန်မာဘာသာစကားဖြင့်အညွှန်းရှိဖို့ရာလိုအပ်ပါတယ်1992ခုနှစ်ပြဋ္ဌာန်းထားတဲ့ပိုသက်ဆေးဥပဒေအရဆိုရင်ဆေးဘူးများအားလုံးမှာပါဝင်သောဆေးအမျိုးအစားများဟာမြန်မာဘာသာဖြင့်ပေါ်ပြပေးရမှာဖြစ်ပါတယ်ဒါမှလည်းပိုသက်ဆင်းများကိုဖျန်းတဲ့လေသမားများဟာသိရှိနားလည်ပြီးကောင်းမွန်စွာအသုံးချနိုင်မှာဖြစ်ပါတယ်ဒီလိုပိုသက်ဆင်းဖျန်းတဲ့နေရာမှာလည်းပိုသက်ဆင်းဖျန်းတဲ့အုတ်ထုပ်ဖနက်အိမ်ကြီးလက်ရှိဘောင်းမရှိနှကောင်းစီးပါဇက်စီးရင်ဘက်ကစတဲ့အကာအကွယ်ကောင်းမွန်စွာနဲ့လှုပ်ဆောင်ရမှာဖြစ်ပါတယ်နောက်ပြီးပိုသက်ဆင်းဖျန်းတဲ့နေရာမှာလေရဲ့အထက်ဘက်ကနေဖျန်းဖို့လိုအပ်တယ်လို့နေပူရင်လည်းမပက်ဖျန်းရပါဘူးတကယ်လို့မိမိတို့ပိုသက်ဆေးကိုအသုံးပြုခဲ့တဲ့ဧရိယာဟာပိုသက်ဆေးဖျန်းထားတယ်ဆိုတဲ့အကြောင်းကိုအတိပေးစိုင်းပုံများစာတမ်းများကိုကတ်ထားရမှာဖြစ်ပါတယ်ဒါမှလည်းတခြားသူများအတွက်အန္တရာယ်မရှိအောင်ကာကွယ်ပီးသားဖြစ်ပါတယ်သောတာရှိပါခင်ဗျာပိုသက်ဆေးဟာရေတိုမှာပိုသက်ဆေးအစိတ်တင်တာကလွဲပြီးဘာမှမဖြစ်နိုင်ဘူးလို့ယူဆရပါမယ်လေရေရှည်မှာကင်ဆာရောဂါဝိယပါခန္ဓာကိုယ်ချိုးတဲ့ရောဂါတွေဖြစ်နိုင်ပါတယ်။အာယုံကြောများချိုးရင်းလာတတ်ပြီးအမျိုးသမီးများတအိမ်အမေးပါအပြင်ရောက်တာတို့မတန်မဆွမ်းကလေးများကိုမွေးဖွားတာတို့ဟာဖြစ်တတ်ပါတယ်။ဒါသူသည်စီများရဲ့သူသည်စနလှုပ်ထားတဲ့စစ်တမ်းတွေအရထုတ်ပြန်ထားတဲ့အချက်တွေပဲဖြစ်ပါတယ်။ကမ္ဘာကျန်းမာရေးရန်ကုန်ငွေအဖွဲ့ရဲ့ထုတ်ပြန်ချက်အရကမ္ဘာမှာလူဦးရေတန်း25သန်းခန့်ဟာပိုသက်ဆေးအစိတ်တင့်တာကိုခံစားရတယ်လို့ထုတ်ပြန်ထားပါတယ်။ဒီပိုသက်ဆေးဓာတ်ပစ္စည်းတွေကြောင့်နှစ်စဉ်လူပေါင်း 2,000 လောက်ဟာသေဆုံးရတယ်လို့စစ်တမ်းများအရတွေ့ရှိရပါတယ်ကျွန်တော်တို့ကဘာကြီးမှာဒီ POB ဆိုတဲ့ဖျက်ဆီးရန်ခက်ခဲသောဓာတ်ဗေဒပိုသက်ဆေးအကျွေးအကျံများကိုအားလုံးသတိပြုရမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံသားများအနေနဲ့ချက်ချင်းမထိခိုက်နိုင်ပေမဲ့လည်းနောက်တစ်ချိန်မှာဒီပိုသက်ဆေးများကိုအသုံးပြုခြင်းအပြင်အစာတန်နေရာမှာပိုသက်ဆေးများဝင်ရောက်လာပြီးကင်ဆာယောဂအပါအဝင်ယောဂများကိုဖြစ်ပွားစေနိုင်တယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့တင်ပြပေးလိုက်ရပါတယ်။သောတာရှင်ပေါင်းဓာတုဗေဒပစ္စည်းများအစိတ်တင်ခြင်းမှကင်းဝင်ကြပါစေ။ကျွန်တော်ဇော်နိုင်ဦးပါ